လူကငါရဲ့ဘူးကရှင်းဘုံဘုံမတီးဘူးမလေးဆရာတော်ဖျက်လင်ငယ်နေပြစ်မယ်ဒီကျေးဇူးရတော့ဘုံပြောင်းလို့ဆရာတော်တော့လင်ငယ်နေတယ်ဒီကောင်မလေးမူကျွတ်တဲ့တောင်းလေးပုတ်မှာမဲဟုတ်ပြစ်မှာဒါကြောင့်လည်းမအောင်သူမဲမလုပ်တဲ့ချွန်းဆက်စီးလက်ကုန်တော့အဲ့ဥသောဗြဟ္မဏီနဲ့အေးတောင်းသူခွဲတောင်းဒါပေမဲ့တစ်ခုတောင်းမဲ့မယ်နေကြစီတော့မစားနဲ့ဘာဖြစ်လို့လဲအဲ့လိုဆိုနေကြစီစားတဲ့ကတော့နေကြစီစားလည်းမတူတို့မျက်နှာပြောင်းနေတယ်လို့ပဲဟုတ်တယ်နေကြလေးမစားနဲ့နောက်တစ်ခုကျန်လေးတွေဒီလိုတော့လည်းမစားနဲ့ဘာဖြစ်လို့တို့ပြောင်းဆက်ဆက်နေတယ်လေဘယ်လိုဖြစ်လို့နေစိတ်ကတယ်လီဂရမ်နဲ့ရောက်နေတယ်ဗျသူတို့ဟိုနာမည်ကိုမိတ်သက်ဟိုနာမည်ကိုမိတ်သက်ဆရာကျွန်တော်ကဘီဆရာဘီသေးလားဘီသေးလားဘီမတိကိုတော်လေးရောက်နေတယ်ကိုတော်လေးဟိုတူသေးတယ်တူသေးတယ်ဘီသေးတယ်တော့ကကြီးကနေစံသေးတွေကကြတော့ကကြီးကနေစီသေးတွေကကြစက်ကနေနေစားတော့တွေကကုန်းတွေကနေစားတော့တွေကကားတွေကကြိုက်ကကားပေါ်မှာတွေကကားတွေကကြိုက်ကကားပေါ်မှာတွေကအရက်ဆိုင်ကကြီးကတော့တော့တွေကအရက်ဆိုင်ကကြီးကတော့တွေညာခိုင်းသူတွေရဲ့ဆက်ရှင်ပြုသေးတွေဟတ်တယ်လူမလာလေမဲကြီးပဲတော့လေမိတကအိုးဆွေးနေကြဘာဖြစ်လဲတော့တတရဲ့နာမည်ကတော့ခါသလူရှင်တို့ရှင်တို့ခေါ်ပါလေနော်ဒီနေ့ကြာလာတဲ့အပရိသတ်တော်မင်းပေါင်းစိတ်ချမ်းသာခြင်းကိုယ်ကြမှာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတော်နဲ့အစီအမံပေါ်လည်းကတော့ပြုပါလေလူမင်းကတော့ဘာလဲအေးတယ်အင်္ဂလိပ်တော်လေးဒီလိုကျတော့လောက်ထားပါဘာလို့မင်းမင်းဆိုတော့ဒီမကြည့်တော့မင်းတော့ဘာလို့လဲ1 2 3 goအစားပြောင်းနေလို့အဘူလုံးလေးပြောနေတာတေချာကြီးပါပြိတ္တအဲ့ဒါဘာမှဖြစ်တာမဟုတ်ဘူးဘာဖြစ်တာတော့မတို့မြင်မှုပါလေဘောဝါနဲ့အန်ဒီရေချိုးပြီးပတ်တယ်လားအဲ့ဒါစစ်ကြီးဟိုဘိုင်ယိုစပင်းရင်းနေတော့ငါဖိုးချင်းလေးတည်းရတယ်အမေမရှိတော့ဒီမှာအမေဥစ္စာဒီမှာဘိုင်ယိုငါမသိတော့တခုတော့မေးနေတယ်ပြောကြမင်းမေးရလဲဒီလိုရေဝါခွာလာတာငါမေးတယ်အပေါက်ကြီးဟာဒီလိုဒါပေမဲ့ကောင်းမေးတယ်1 2 3 goဘိုင်ယိုလို့ခေါ်ပါတယ်ဒါတော့အရှိကြီးဆွဲလာပြီးဘိုင်ယိုစားသားနေတောက်သွားလို့အဲ့လိုပဲမှတ်ပြီးကောင်းမိတ်ဆက်ပါကောင်းဘိုင်ယိုမိတ်ဆက်တာကောင်းမိတ်ဆက်ပါအဲ့လိုမိတ်ဆက်နေဒီရက်တွေကပညာတတ်ပေါင်းများတဲ့သူတွေကြီးပဲအဲ့တော့ကိုယ့်နာမည်ကိုရိုးတဲ့နာမည်မဆက်ဘူးဘယ်လိုမိတ်ဆက်ကျွန်တော်အင်္ဂလိပ်လိုမိတ်ဆက်ဩမင်းနာမည်အင်္ဂလိပ်လိုကျွန်တော်နာမည်အင်္ဂလိပ်လိုမိတ်ဆက်ခဲ့မိတ်ဆက်တဲ့နေရာမှာတစ်ခုရှိရနော်ဘာသာနဲ့မိတ်ဆက်နည်းနည်းမိတ်ဆက်ဘူးဟာနည်းနည်းမိတ်ဆက်အဲ့လိုမိတ်ဆက်လေဘူးပဲထွက်မှာပေါ့ကိုယ့်နာမည်ကိုအင်္ဂလိပ်လိုမိတ်ဆက်ခဲ့CHIAချစ်မြင်းမြတ်အဲ့ဒါလေဒီကကြိုးပြောနေကွာအဲ့ဒါကလာတယ်လုံးနေအော်ရုပ်ဟာပြည့်နေမှာမသိဘူးသူပြောကြတာမြင်းမြတ်တယ်ဒီမှာတက်ကလို့ခေါ်မှာအစပါသူ့ကိုသူများတက်ကလို့ခေါ်မှာတဲ့ဒီမှာမင်းသွေးသိပြီနော်ဒီတော့နိုင်ပါလေခင်ဗျားအဲ့ဒါလည်းမင်းဆိုတော့ကောင်းကမိတ်ဆက်ဘာလို့ဆိုဟာဒီညာခိုင်းကြီးတော့ငါလူရင်းကြီးလူသားသမီးတွေအများကြီးရှိတယ်ပိတ်တဲ့တွေကိုကိုယ်နာမည်လေးကိုမိတ်ဆက်မယ်ကိုယ်အကြောင်းလေးကိုပြောမယ်စကားပြောနေမှာတော့မဆိုင်တဲ့စကားလေးမပြောနဲ့ဟုတ်တယ်ရှင်းရှင်းမိတ်ဆက်မယ်မင်္ဂလာဘုန်းလေးပြည့်စုံနိုင်ကြပါစေခင်ဗျာကျွန်တော်အဲကိုလေးရှိုးလေးပါလားကိုဒီကောင်းလေးကိုဝါအဲကိုလေးတွေဆက်စီယာကောကိုဟိုဒီလုံးလေးတွေအဲလာကိုလေးတွေဖြောက်ပြီးအဲကိုလေးတွေဆက်စီယာပြောဆိုပြောမယ်ဟယ်လိုအဲ့ရရโอเคအနည်းလေးတင်လာမေးကိုအတန်းအဲ့ကြောက်တော့ကိုလက်ဖိုက်နှစ်ပတ်တိုက်တော့ခွာတော့ပတ်နေတော့ဟာဖိုက်ကိုပတ်နေတော့ဟုတ်တယ်အဲ့ရအဲ့တော့ကိုနမလေးကိုမဆက်မယ်ဗျနော်မင်္ဂလာပေါင်းနဲ့ပြည့်စုံနိုင်ကြပါစေကျွန်တော်ကတော့ဟာတလို့ရှင်တော့ဘိုင်အိုလို့ခေါ်ပါလေမင်္ဂလာပေါင်းနဲ့ပြည့်စုံနိုင်ပါသည်စိတ်ချမ်းသာခြင်းပူဇော်မှခြင်းနဲ့ပြည့်စုံနိုင်ပါသည်ကျွန်တော်ကတော့ဟာတလို့ရှင်တော့ရှင်လေးလို့ခေါ်ပါတယ်ခင်ဗျရစာရုံးနဲ့နေတာနဲ့မင်္ဂလာပါကျွန်တော်နာမည်ကတော့ဟာတလို့ရှင်တော့ချစ်လို့ခေါ်ပါတယ်ခင်ဗျကျွန်တော်ကတော့လူကမွေးတာပါကျွန်တော်ခွေးရမွေးတာပါကိုเจ้าကိုပြော
ကိုเจ้าကိုပြောလေပြီ အားကြောင်းမှပြောတာလေ အေးလေအိမ်ကြောင့်မင်းပြောလေ မင်းကိုပြောပြောလို့လားငါ ဟုတ်လေကွာမင်းကလေဘေးနာကက်ရဲ့မှာအင်းရတဲ့စင်တူဝတ်ထားတာကွာဟိုလူကြီးနဲ့ကိုလမ်းလျှောက်လာတယ်တယောက်ကဖြိုရင်တယောက်ကအလိုလိုမဲလို့ကွာ အားကြောင်းမှပြောတာဟာ တယောက်ကလာလိုက်တာဆိုဟာဟိုတယောက်ကမလာလို့ပေါ့မင်းကလူကမွေးတော့ငါခွေးကမွေးတာဖြစ် မင်းကိုပြောလို့လားပြော ပဲခံမယ်နော် ကိုကြောင်းမှပြောတာ ကျွန်တော်ကတော့မနက်မိုးလေးလို့မျက်နှာတက်လို့ရှိရင်ရွှေခွက်နဲ့တက်တာပါခင် ကျွန် ဗျာ တော်ဖြေသေးခွင့်နဲ့ချက်ပြင်းပြင်းနဲ့ဟာရကိုเจ้าကိုပြောလို့ အားကြောင့်မင်းနာမည်ပါလားလို့ ကိုเจ้าကိုပြောလို့ အားကြောင့်မပြောတာလေမင်းနာမည်ပါလား မပါတော့ပါဘူးလေဒါပေမဲ့နောက်မလို့တော့မပြောနိုင် ဒီ ဘူး ကျန်တဲ့ရှော့ကလည်းအားကြောင်းမှပြောတာမလေးမျက်နှာတင်ပြီးကျွန်တော်တို့ကလေထမင်းစားရင်တော့စိတ်ကြီးတဲ့ပကံထဲမှာစားတာ ကျွန်တော်ခွေးစကွန်းနဲ့လေးဘက်ထားအုပ်တာညာနေပြီ ဘာလဲလို့ ညာနေပြီကိုเจ้าကိုပြောလို့ အားကြောင်းမှပြောတာလေ ကျွန်တော်ကမျက်နှာတက်ပြီးတော့သွားတိုက်လို့ရှိရင်1500တာဘာမှသဘောတန်ထဲမှာတိုက် ကျွန်တော်အိမ်သားရဲ့ဗရန်နဲ့ချတာပြင်းပြင်းနဲ့အာကနေတော့ကျွတ်ညာနေပြီညာနေပြီ မင်းကြောင့်ပြောလို့အားကြောင့်မ ကြော ပြော က်နေလို့ပြောလို့ အားကြောင့်မပြောတာလေ ကိုကြောင်းမှပြောကိုကြောင်းမှလည်းမလေးကျွန်တော်ကထမင်းစားပြီးတော့အပြင်နေပိုင်းတော့စီးတဲ့ကားတော့ပါကျဲတို့ ကျွန်တော်ဗလဲဖိနေတယ်ပြီးချက်တော့ညာတော့ဆိုလား အားကြောင်းမှပြောတာ ညာနေပြီနော်ညာနေပြီ အားကြောင်းမှ ကျွန်တော်ကဝေးလို့ရှိရင်တော့ရန်ကုန်စေးဝီပေါ်မှာကျွန်တော်တက်မွေးတာ မေတော်ရုပ်ကိုမေးပြက်ကြတာဟုတ်တယ်လေညာနေပြီညာ အားကြောင့်မပြောတာလို့ မင်းတို့တော့သူပြောနေမယ်မင်းကအဲ့လိုမျိုးပဲဆိုကျွန်တော်ဆိုလို့ရှိရင်မိဆုံဖဆုံကမွေးထားတာ ပြည့်တယ်ပါရော မိဆုံဖဆုံကမွေးတာ ဟုတ်လားဟုတ်တယ်အဲ့ဒါဆိုငါလည်းပြီးဆုံးဖတ်ကောင်မွေးတာပဲ ဟုတ်လား ငါလည်းပြီးဆုံးဖတ်ကောင်မွေးတာ ဒါကမိဆုံဖဆုံကမွေးတာလား ဟုတ်တယ် ဒါဆိုငါမသိတာလည်းမေးချင်လို့ မသိတာပြန်မေးတယ် မင်းကမွေးနေမင်းလိုက်ဘယ်လိုခေါ်တော့ အားလည်းကျွန်တော်မွေးတပိကကျေးဇူးရှင်အမေ အော်အမေလို့ခေါ်တာအဲ့ဒီအမေရဲ့ယောက်ျားကို အဖေ ဟင် ဟမ် အော်အဲ့လိုခေါ်တာဟုတ်တယ်တော့ဟုတ်တယ်မလားဟုတ်တာဘော ဟောရှင်းအောင်ပြောမျက်စိလျောင်မလို့တိကျပြန်မင်း ဘာလို့ရှင်းရှင်းလေးလေးပြောပါ အဲ့ မ ဒီ င်း ကရှင်းရှင်းလေးငါကမိဆုံဖဆုံကမွေးတာ ဟောပြီးဆုံးဖတ်ကောင်မွေးတာငါလည်းပြီးဆုံးဖတ်ကောင်ပဲ ဟုတ်ပြီမိဆုံဖဆုံကမွေးတယ်ဆိုမင်းကိုမွေးတယ်မိမကြီးဘယ်လိုခေါ် အဲ့ဒါကျွန်တော်မွေးတပိကကျေးဇူးရှင်အမေ အဲ့မိမရဲ့ယောက်ျားကို အဖေ ဟင်အော်အဲ့လိုခေါ်တာ အဲ့လိုလားရတယ် အော်တော့ ဟောရှင်မျိုးခဏလေးကျွန်တော်တို့ပြန်မေးလိုက်အောင် ပေးလိုက် အဲ့လိုကြီးလား ဟုတ်တယ် ရတယ်လောက်ဒီနားလောက်ဘိုင်းအို ဘာတော့ ဟိုမင်းမညီကောင်မောင်နှမတွေပါလေရှိလား အားရှိတာပေါ့ ဘယ်တည်းရောတခါလေးပြန်လာတော့ဘိုင်းအိုမှာညီကောင်မောင်နှမရှိတယ်တဲ့ညီကောင်မောင်နှမဘယ်နေရာ တော့ယောက်တော့ ဘိုင်းအိုရဲ့အထက်ကအ ကိုကြီး မင်းရဲ့အောက်က မြန်မာလေး ခွေးမျိုးတွေပဲ အားရလဲမအားရတော့ဒီတော့ ဟိုကလည်းမသိလို့မင်း တင်းတဲ့ကိုခွေးပြပါ မသိလို့တခုတော့ဖြတ်နေပြီဒီနားညီမလေးဒီညီမလေးရဲ့ခွဲရလေဟိုရီတာလားဒါမှမဟုတ်အောက်ကနေအကောင်ကိုက်နေတာသူတို့ကရီတာသူတို့ဒီပါလူတွေဟဲ့ညာကိုင်းသူတွေရီတာချစ်စရာလေ ဘယ်လိုကြီးတော့ လက်ကလေးနဲ့ကိုယ်မဆက်ကိုအုပ်ပြီးရီတာ လေးတယ် ကဲချစ်ချစ်ရေမင်းပြောမှာပဲကောင်မလေးကကျွန်တော်အိမ်ကြီးပြက်နေပါပြီဟဲ့ ကောင်းမတယ်ကွာ ညီကောင်မောင်နှမနဲ့ အားရဒီကောင်ကတော့တော့ မင်းရဲ့အထက်ကအ ကိုကြီး မင်းရဲ့အောက်က မြန်မာလေး မင်းကိုရဲ့အိမ်တော်ကြပြီလား ကြာသွားပြီ မင်းအကိုရဲ့မိမကိုဘယ်လိုခေါ် ဟောအဲ့ဒါဆိုတော့မကြီးလို့ခေါ်တယ် ကိုအကိုရဲ့မိမကို မကြီး မင်းအောက်ကညီမလေးအသက်လို့ရှိ 18နှစ် သူရောအိမ်တော်ကြပြီ အားကြာသွားပြီဟိုနေ့ကမင်္ဂလာဆောင်တာ မင်းညီမရဲ့ယောက်ျားကိုဘယ်လိုခေါ် ရောက်ဖား ဟေး ဖိုင်ရဖိုင်လေပယုပယုဆိုရင်နေတယ်လို့ပြောနေတယ်ဟုတ်ကပြန်မေးကောင်း မင်းကညီကောင်ကတော့ဗနေရောက် တောင်းရ မင်းရဲ့အထက်က အကိုကြီး မင်းရဲ့အောက်က မြန်မာလေး မင်းကိုအိမ်တော်ကြပြီလား ကြာသွားပြီ မင်းကိုရဲ့မိမကိုဘယ်လိုခေါ် မကြီးလို့ခေါ်တယ် အမကြီးလို့ခေါ်တယ်ဟုတ်တယ်မင်းညီမလေးရောအိမ်တော်ကြပြီလား ကြာသွားပြီ သူရောအသက်လို့ရှိပြီလို့ 18နှစ် မင်းညီမလေးရဲ့ယောက်ျားကိုဘယ်လိုခေါ် ဟောအဲ့ဒါရောက်ဖား ဗျာ ပယုပယုရာညာနမလင်ပေးလေတော့ဟာဝမ်းတာနာ အဲ့နောက်ငါဖေခေါ်လို့သေးတာပဲ ချစ်ချစ် အားတော့ ငါလည်းမသိတာလည်းမေးချင်လို့ ချီးတော့ပါလား ငါမပါနဲ့ကြောက်လို့လည်းဆိုတာမသိဘူးဆိုတာငါလည်းမသိတာလည်းပြန်မေးချင်လို့ မသိရမင်း အေးမသိတာလည်းမေးဖို့ဒါနဲ့မင်းကညီကိုမောင်နှမဘယ်နှစ်ယောက်ရှိ ကျွန်တော်ကတခါမကြည့်ရ ဟုတ်ကဲ့ငါတော့3ယောက်မွေးတာလေမင်းလည်း3ယောက်မွေးလေ မင်းကတဝင်းကြတာလေးကိုရမှာ ငါမယောက်3ယောက်မွေး တာတူးလို့တာလေးကို မမွေးဘူးလားမမွေးမဖေကိုစီသူနဲ့မွေး ဒီတော့ပြကြရင်ဒီ3ယောက်ပေါ့ မင်းညီကိုမောင်နှမဘယ်နှစ်ယောက်ရှိ 3ယောက်ကိုရ မင်းအထက်က အကိုကြီး လာပြီးရောငါနေလာမင်းရဲ့အောက်က ညီလေး တွဲလောက်လေးလေ ဒီဘာလို့ချင်လို့တော့ယောက်ျားလေးကြီးဘာလို့ချင်လို့လဲ ဟုတ်ဘူးလေဟုတ်ဘူးလေငါလည်းပါညီမလေးမွေးတာမင်းလည်းညီမလေးမွေးတယ် အာမဲယောက်ျားလေးတော့မွေးတာရှင်းပြလို့ရန်ကန်ရှင်းပူကြီးလုံးပါ မင်းအောင်ညီမလေးမွေး မွေး မမွေးဘူးလားမမွေးမင်းမေဘိုင်းကိုထုံးမွေးထားနဲ့ထုံးမှာနော်လိုက်လာရသားတော့လုံးလုံးလုံးနဲ့မွေးဘူးမညီမလေး မွေးပေါ့ မွေးပြီလားမင်းကညီကိုမောင်နှမဘယ်နှစ်ယောက်ရှိ 3ယောက် အထက်က အကိုကြီး အောက်က ညီမလေး ဦးလေးကဒီခါလေး
မကြီးလို့ခေါ် အော်မရှိလားဒါနဲ့မင်းရဲ့ညီမလေးအသက်ဘယ်လောက်ရှိ 3 လဒီဘာလို့စီလို့တော့အဲ့ဒါတက်နေမနေတော့တက်နေမနေတော့ခြာနေလေးပါတော့မယ် ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါမှဆက်ရှိနေပြီမင်းလည်းဆက်ရှိနေပြီ မိကုလားလေးမှမွေးတာမူတော့မှ3 လရှိရောပေါ့ ဟာမင်းအဲ့တေထိုးလေအပြေအောင်တော့ အချင်းကြည့်လို့ရ ရကြည့်လို့ရတယ် ပြန်မှဒီကောင်မလေးတွေလို့ကြည့်လို့ ပြန်နေမယ်မင်းညီမလေးအသက်ဘယ်လောက်ရှိ ဆက်ရှင်နေ ဆက်ရှိနေရှိပြီနော်ဟုတ်ပြီဒါဆိုရင်မင်းညီမလေးအိမ်အောင်ကြပြီလား ဒီလားရှင်ဝင်သွားပြီ ဒါနာလေးတိုင်းရခါမှာ ခရိုးကြီးနဲ့ဘာလို့ချင်လို့လဲစံမမောက်ကြတော့မှာပေါ့ ဒီမလေးဟောတာခေါ်နေတာလေချစ်ကြီးညာမင်းမလေးတော့အိမ်အောင်ပေးထားတာလေဘာသိတာထားတာ ယောက်ျားကြီးကိုစိတ်ကုန်လို့တဲ့သာသနာကောင်လေးရတတ်ကောင်ဝင်သွားတာ ဘယ်အောင်အခုထုတ်လိုက်အခုထုတ်လိုက် ဆောက်ပြုတ်ပြီးတော့ ဒီလေးသားပါ ဒေတာ ပေးစားပေးစားပေးစား ဒေတာပေါ့ ပေးစားလိုက်ပေးစားလိုက်ပြီလားဟုတ်ပြီနော်မင်းကမလေးအိမ်အောင်ကြပြီလား ကြာသွားပြီ ကိုလည်းခဏလေးလာပြီဒါဆိုရင်မင်းမရဲ့ယောက်ျားကိုမင်းကဘလို့ခေါ် အရက်တော့ဆောက်ကားမပြောဘူးတို့ကခပ်ပြက်ပြက် ဘာလို့လဲဘာလို့လဲချစ်ချစ် အားရ ဘာလဲဘာလဲဒီလာလား ဟမ်စကားပြောကပြက်ပြီလေ မပြတ်လေးမပြတ်လား စကားပြောကပြက် မ ပြီ ပြတ်လားအကေလို့မင်းမနဲ့မင်းမယောက်ျားပါကွာအုံးမငါပြောမလဲလာတောင်းနိုင်ရော အဲ့ဒါလည်းအုံးမပြောဝဲထိုင်စားပြီးတော့တို့လင်ငယ်နေလို့အိတ်ခွက်ထားလိုက်မှာကွာအိတ်ခွက်ထားလိုက်မှာကွာမဟုတ်ငါတို့မဟုတ်ဆိုမဟုတ်ဝဲထားတယ်လုံးမဲ့ ကြီးမရလို့ အဲ့လိုပဲ လူရှင်တော်တော့ရလာဖိုင်ကိုချစ်ချစ်အတွဲတွေအင်းကြီးတော့စိတ်ကြီးမှာအားလုံးသိ ငါပြန်ကြရင်တိုင်းမှာလောမှာဖြစ်လို့ ဖေးမဆက်လာခဲ့တာမင်းတစ်ခုမှကောင်းတာမပြောတော့ အပြောပါလို့ ရတယ်မင်းအဲ့လိုလားဒီကမင်းရမင်းမရှင်မရဲ့ပြလုံးပြန်ငါမပြတ်ပေးနိုင်ဟုတ်တယ်နော်အဲ့တော့ပြိဿအားလုံးတော့တောင်းပါပါလေဒီကောင်လေးကျွန်တော်အလုံးလုံးနေပါဘူးအဲ့တော့ကျွန်တော်ဒီကအချိန်တိုင်းရန်ကုန်ကိုပြန်ပါမယ်မင်းလည်းဘယ်တော့ပြလုံးပြတ်တော့ဒီကစိုက်ပြီးသားနဲ့ကွဲပြီ ဘာဖြစ်လဲဝိုင်းပြီဒီညာတွေချင်းပဲ ပြန်ပါရန်ကုန် ရန်ကုန်ပြန်မှာ ပြန်ပါ ဘိုးကြောက်တဲ့နေပြီးတော့ဒီကိုဝင်လာတဲ့လမ်းမှာအဲ့လိုလမ်းပြပြီးကားတစ်စီးတော့မနေချောင်းတော့မင်းပြန်ဦးမှာ ကိုရငါပြန်တော့လမ်းကြီးပေးထားတယ် လဲမင်းမပြောနဲ့ကျွန်တော်တို့မပြောနဲ့ဒီလာတဲ့အဆိုတော်တွေတော့မှပဲကားနဲ့လာတာကွာအဲ့အဆိုတော်တွေဆင်းပြီးတော့ကားတော့ပေးရသေးတယ် ဘယ်တော့ငါ့ကိုဆိုင်ရမနိုင်ငါဆိုင်ရင်ခံကြမယ်မင်းရဲ့လုံးပြတ်ကိုပြတ်တော့တောင်းတယ်ပြတ်တော့ ရတယ် နော် အဲ့လိုမပြည့် ပြတ်ဘူးမင်းတော့လုံးမပြတ်ဘူးအဲ့တော့မင်းကိုစကားနာတော့ခုံးမပြောခဲ့ ပါလေရ ဒါပဲရ အဲ့လိုလားနဲ့နာတာပိတ်တယ်ပြည့်မသိသူ့ပြည့်ရင်ဒီကချစ်ချစ်ပြောင်းပြောင်းလုံးပြပြနော်ဘာမှမပုံနဲ့လူလေလာချက်နဲ့ဘေးရမယ်ဒီကျွန်တော်တယောက်ကိုလာတယ်သူကကျွန်တော်တို့ကလာပြီးတော့ဖေးရပေါ့ကျွန်တော်ကရောက်တော့ပြန်ထူလို့သူကကျွန်တော်ညမလိုချင်တာကျွန်တော်ညမဖူးချောလေးနဲ့ဒီလိုဟိုဝေါကမဲမဲနဲ့ပေးသားစီရတာစဉ်းစားကြည့်အဲ့တော့ကျွန်တော်ကသူကလာမေးတယ်လေလူကျွန်တော်လူလေပဲဘေးရများဒီကောင်ကတော့ဗနေရ2ယောက်3ယောက်အထက်ကကိုကြီးအောက်ကညီလေးဆိုသူဘာပြောရဘာဖြစ်လဲဘာမှပြောမရဘူးဘေးရဟဲ့မမရှိတဲ့ဘာဖြစ်လို့သွားနော်တော့ကျွန်တော်ညမလိုချင်တာလေဒီတော့နာဘူးနာကိုဘယ်နဲ့မှစဉ်းစားကြည့်ကျွန်တော်ကတကယ်ကျွန်တော်ဘက်ကရောင်ပြီးတော့လေရှိသေးလားရှိသေးပါရပါပြီပြန်မတည်ခုလို့ဆိုဘုံကောင်းလာတော့လာပဲရှိသေးမှာတော့ကြပြန်လာတဲ့ခုနေဘယ်နဲ့လို့မတော်တော်များပြည့်တယ်မယ်ကျွန်တော်ဘက်ကသူကလိုချင်တာတစ်ခုလေကျွန်တော်ဘက်ကရောင်ပြီးတော့ရောက်အမယုံတော့သိကြတယ်နော်အတော်လုံးလည်းကျွန်တော်ဘက်ကရောင်ပြီးတော့ရောက်ပါ